ဒီဖြစ်ရက်ကတော့လွန်ခဲ့တဲ့9နှစ်လောက်ကကျွန်တော်ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ဖြစ်ရက်ဆိုတစ်ခုပါအဲ့ဒီအချိန်ကကျွန်တော်ဟာနေဘက်ကစာသင်ကျောင်းလေးတစ်ကျောင်းမှာတာဝန်ကျနေတဲ့ဆရာပေါက်စာတစ်ယောက်ပေါ့ကျွန်တော်နေထိုင်ရတဲ့ဝန်ထမ်းအိမ်ယာကမြို့ပြင်ဘက်ခတ်လန်းလန်းထုတန်ဟောင်းတစ်ခုနဲ့တိတ်မဝေးတဲ့နေရာမှာရှိပါတယ်ပထမဆုံးညကတည်းကအငွေ့အသက်ကတမျိုးကြီးပဲည10နာရီကျော်ပြီဆိုရင်ပတ်ဝန်းကျင်တစ်ခုလုံးကအယမ်းတိတ်ဆိတ်နေတတ်တယ်လေဒိုးတန်ကလွှဲရင်ဘာအထမ်းမှမကြားရဘူးအဲ့ဒီညကလာသာဆိုပေမဲ့ကောင်းကင်မှာတိမ်တိုက်တွေဖုံးနေလို့ပတ်ဝန်းကျင်ကမောင်မိုက်နေတယ်ကျွန်တော်စာဆက်ဆရာရှိတာတွေစစ်ပြီးအိတ်ဖို့ပြင်လိုက်တဲ့အချိန်မှာပဲအိမ်ရှိကဝရန်တာမှာခြေတံတစ်ခုကိုကြားလိုက်ရတယ်ဖတ်ဆိုပြီးတစုံတစ်ယောက်ကဖနက်ကိုတရွတ်တိုက်စီးပြီးလမ်းရှောင်နေတယ်လို့မျိုးကျွန်တော်အသားလေးထားကြည့်မိတယ်ပရင်းပေါက်ကနေအပြင်ကိုလှမ်းကြည့်လိုက်တော့ဘာမှမရှိဘူးဒါပေမဲ့အဲ့ဒီခြေတံကကျွန်တော်အခန်းတကားဝါရှိမှရင်ရပ်သွားတယ်ကျွန်တော်ရင်ထဲထိတ်ခနဲဖြစ်သွားပြီးအသက်ကိုခက်မှန်မှန်ရှူရင်းနားဆွနေမိတယ်တမနစ်လောက်ကြာတော့အခန်းတကားကိုအသားလေးခောက်တန်ကြားရတယ်တောက်တဲ့သုံးချက်တီခောက်တန်ကအယမ်းမပြင်းနေတော့ကျွန်တော်ကနေခံတယောက်ရောက်အကူအညီလာတောင်းတာလားဆိုပြီးတကားကိုဖွင့်ပေးလိုက်မိတယ်တကားပွင့်သွားတဲ့အချိန်မှာမြင်လိုက်ရတဲ့မြင်ကွင်းကြောင့်ကျွန်တော်သွေးပြစ်မတတ်ကြောက်လန့်သွားရတယ်တကားရှိမှဘယ်သူမှမရှိဘူးဒါပေမဲ့ကျမ်းမြင်ပေါ်မှာတော့ရွှွန့်နစ်တဲ့ပေချမ်းနေတဲ့ခြေရအစိုးကြီးတွေကအခန်းထဲကိုဥတီပြီးဝင်လာတဲ့ပုံစံမျိုးထင်ကြံခဲ့တယ်အဲ့ဒီခြေရတွေကကျွန်တော်ရက်နေတဲ့ခြေရင်းအထိရောက်လာပြီးမှရပ်သွားတာလေထူထဲမှာလည်းပုတ်စော်နန့်လိုအနံ့ဆိုးတစ်ခုကရုတ်တရက်ပြန့်နှံ့လာတယ်ကျွန်တော်ကြောက်လန့်တကြားနဲ့တကားကိုပြန်ပိတ်ပြီးကုရင်ဘော်ကိုပြေးတက်လိုက်တယ်ဆောင်းကိုခေါင်းမီးခြုံပြီးဖျားစာတွေရွတ်နေမိတာပေါ့ဒါပေမဲ့အဲ့ဒီအချိန်မှာပဲကျွန်တော်နာကတ်ပြီးတစုံတရုတ်ကခက်တိုးတိုးရေသံကိုကြားလိုက်ရတယ်အဲ့ဒီရေသံကလူသံနဲ့မတူဘူးငါအယမ်းအေးနေလို့ပါငါ့ကိုစောင်းဖေးပါလို့ပြောတယ်ကျွန်တော်လည်းထမကြည့်ပဲစောင်းထဲမှာပဲဆက်နေလိုက်တော့တယ်မနဲ့လင်းလို့မေးကြည့်တော့မှသိရတာကကျွန်တော်နေတဲ့အိမ်ယာကအရင်ကရေနဲ့တေဆုံသွားတဲ့အမျိုးသမီးတယောက်ရဲ့အလောင်းကိုခဏတင်ထားမှုတဲ့နေရာဖြစ်နေတာပါအဲ့ဒီညကစပြီးကျွန်တော်တပတ်လောက်ဖျားသွားခဲ့တယ်အခုထိလဲမောင်တဲ့နေရာကိုတွားရမှာကိုဖြစ်တကားခောက်ထန်ကြားရင်ဖြစ်ကျွန်တော်ကြောရိုးတွေကစိမ့်တက်လာတဲ့အထိအဲ့ဒီညကအဖြစ်ကက်ကိုထိတ်လန့်နေစေပါကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့အကြောင်းအရာတွေကိုလည်းလာရောက်ပေးပို့နိုင်ပါတယ်အကောင်းဆုံးပြန်လဲတင်ဆက်ပေးပါမယ်ဗျာ